Dodashin Pong, Kusinapia, Jama Chandaro Mujawaza Kamiya, FN 2000 Radio, Nadi Pohai Miga Hama, Yamabai Sisinego, Satin Tonglia Shiva Kamiya, Dignim Yamatagi, Tongtonia Konset, Nagu, Nayon Labijo, Koneye, Critically, Natongsatongu, Zona Tongze, Tunini, Nile Tanayima, Nayuti, Tolime, Sisinego, Jano Tugaga, Tawin Yutin Samapshipi, Konyiso, Kute Une, ဒေါ်ယူလင်ခေါ်ယူရီတကာချီတို့ကပါဝင်အားဖြည့်ထားပါတယ်။ပါဝင်မဲ့အစီအစဉ်တွေကတော့မြန်မာလူလိုက်ရေးအတွက်အသက်ပေးဆောင်ရွက်ခဲ့တဲ့ရဲဘော်တုံးကြီးအကြောင်းဒေါ်ဆန်းစုကြည်ရဲ့လူလိုက်ရေးနေမိန်ကုန်းကောင်းတို့ချက်အော်စတြေးနိုင်ငံရဲ့နိုင်ငံရေးအပြောင်းလဲမြန်မာနိုင်ငံဆိုင်ရာသတင်းတွေနဲ့မြန်မာလူမျိုးတွေတချင်တွေတင်ဆက်ဖို့စီစဉ်ထားပါတယ်။တော်ဒါရှိမြတ်ခင်ဗျာမြန်မာနိုင
ဒီကအကြီးဆုံးကတော့တနိုင်ငံလုံးအတိုင်းအတာနဲ့အပြစ်ခတ်ရစဲပြီးထာဝရညီညာရေးရအောင်တိုင်းရင်းသားတွေနဲ့ပြည်ပြအောင်အများဆုံးဆွေးနွေးဆောင်ရွက်ရပါမယ်ပြည်သူလူတွေအလုတ်ကိုင်းပညာရေးကျန်းမာရေးကိုအလေးထားဦးစားပေးဆောင်ရွက်ရမှာဖြစ်ပါတယ်ဒါပေမဲ့အခုကိစ္စတွေဟာနှစ်တွေကြာခဲ့ပြီမဲ့အကောင့်ထဲထိရောက်မရှိသေးပါဘူးသမရယာလူကိုဦးသိန်းစိန်လွတ်တော်ဥက္ကဋ္ဌဦးရှိန်မန်တို့ကလည
ဒီမြတ်ကိုဖတ်ကြားအစဉ်ခံပါတော့မယ်လွတ်တော်နဲ့အစိုးရကြားကောလာဟာလာတွေကိုဂိယုမဆိုင်ဖို့သူရဥွှေမှန်ပြောလွတ်တော်နဲ့အစိုးရကြားမတူကွဲပြားတဲ့ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးမြင်ချင်းမတူသဘောထားကွဲလည်နေတဲ့ကောလာဟာလာသွားဆိုချက်တွေကိုဖယ်ရှားပြီးကိုတာဝန်ကိုအလေးနဲ့ထားဆောင်ရွက်ဖို့ပြည်သူလွတ်တော်ဥက္ကဋ္ဌ ဥရှေ့သူရဥရှေ့မန်းကလွတ်တော်မှာပြောကြခဲ့ပါတယ်အမြင်ချင်းမတူဘူးသဘောထားကွဲလဲနေတယ်လို့ဘေးမှာကောလာဟာလာပြောဆိုနေတာတွေရှိတယ်တကယ်တမ်းကျတော့လွတ်တော်ကလွတ်တော်ရဲ့လုပ်ငန်းကိုလုပ်ပါတယ်အုပ်ချုပ်ရေးအဖွဲ့အစိုးရအဖွဲ့ကအစိုးရအဖွဲ့ရဲ့လုပ်ငန်းတွေကိုလုပ်ပါတယ်အဲ့ဒါလို့လုပ်တဲ့အခါမှာအချင်းချင်းအပြန်အလှန်ထိန်းညှိဆောင်ရွက်နေခြင်းသာဖြစ်ပါတယ်အဲ့လိုမှမလုပ်
ဒီတော့ဒီမှာဒေတာကန်တွေရဲ့စာကျင်ဆန္ဒပြပွဲကြောင့်ရှင်းလင်းခဲ့ရမှာသို့တော်ကလက်ခံလိုက်တဲ့အတွက်နော်ဝေးနိုင်ငံအခြေစိုက်တန်နီရိုမိုဘိုင်းနဲ့ကာတာနိုင်ငံအခြေစိုက်အော်ရီတိုကုမ္ပဏီတို့ကိုရွေးချယ်ကြောင်းဒေတာစီစဉ်ရွေးချယ်ရေးအဖွဲ့ကကြေညာလိုက်ပါတယ်မြို့သားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ရေးဒုတိယဝန်ကြီးဒေတာခေါ်ယူမှုကြီးကြပ်ရေးကော်မတီဥက္က
아니, 만약 방아 필요해, 모디아 가고이 사가와이마 두가 쿠루 뼈라잡아. 내 말은 아마 인터넷 동수에도 뛰다듬아 동야 나단 시비, 페이스북 아까운 동뷰도 시대인 니바마 나세야 농아 아까운 어투리 동자래로 예토가 뼈라잡아. 인터넷 동뷰비 두무 권역 미디아리마 모디 무고 피세래 뼈소제도 이피비 냐라래로 수바래. Facebook internet seminar တွေပေါ်ကအမုန်းတရားကိုဖြစ်ပေါ်စေတဲ့ရေးသားဖော်ပြချက်တွေကြောင့်တာမန်ရာဇမှုတွေကနေအမတန်ကြီးကျယ်တဲ့ပြဿနာတွေဖြစ်ပေါ်လာလို့လည်းဦးရထုတ်ကစပ်ပြောပါတယ်။ပြည်တွင်းမှာဖြစ်ပေါ်နေတဲ့ပြည်ပခွားခါတွေကိုအစိုးရကလုံနေတာမဟုတ်တယ်လို့စစ်တပ်ကလုံနေတာလည်းမဟုတ်ဘူးလို့ဦးရထုတ်ကအခိုင်အမာပြောဆိုပါတယ်။စစ်တပ်ဟာ ไซเบอร์ซิสเซนลงในเรื่องราวก็เลยตัวก็ยินสู่ไปเลยและสิสู้ยาหาနိုင်ငံရေးစီးပွားရေးနဲ့လူမှုရေးပြည်ပြောင်းလဲလုပ်ငန်းစဉ်တွေမှာပေါ်ပြပါရှိပါတယ်ခင်ဗျာဘိုဂျိုမူကြီးမင်းအောင်လာရဲ့ရုရှားခီတမရော်ကာကွယ်ရေးဦးစီးချုပ်ဘိုဂျိုမူကြီးမင်းအောင်လာဦးဆောင်တဲ့မြန်မာတမရော်ချစ်ကြည်ရေးကိုယ်စားလှယ်ဖွဲ့ဟာရုရှားကာကွယ်ရေးဝင်ကြီးစာရှိခေရဂူရဲ့ဖိတ်ကြားချက်အရဇွန်လ 23日夜，罗沙南岸都出口多个话嘞。北京目前没有来耶，罗沙南岸是布拉多克西多嘛？但么罗尼亚家，十三亿多米税呢？莫斯科米罗呢？塞彼得斯堡米罗的嘛是的，人杰木三亚龙岸，三木龙岸的边，人嘛但么罗嘛是落差的，比亚罗人但么罗达的呢？对手不是吧嘞？ 印度个美国南岸的马哈贝欧苏里耶，香港高官沃苏比，罗夏呢印尼在十三年，美传的那代理人，也还印尼外务军，萨达的披露人，罗克朗查，阿努米斯曼根，萨达的马罗夏耶古尼尤盖阿婆尼古，但么罗亚西哈，乌奥林特个BBC和表达嘞，大卫麦，克斯尼的表来啦嘞么？ 你们有什么给你来什么路段没？你查，要来的对，俄罗斯呢？十三亿五，小拉波西的，六五零啊，都得把的。这番话嘞，美国呢？十三亿一般的嘛，是也呀，不往少也不比如来的对。啊，他也了，俄罗斯个，啊，就叫新加坡，哦，皮特路嘞，表白的。你们得不着哈，公牛啊，讨论一些什么给你个？ 因所有列车个，罗夏呢，特别为了开这一站，他们罗亚西号，五号列车个 BBC 个，说了表价个话了，对不对？相比呢，本赛目我们明白了，本赛目都当中的呢，多少个头版的呢，六百个呢，或者是少量，本赛目我们明白了，撇掉了，相比呢，也得会目，也目及乌云通啊，突破表价来把嘞。 那在交警庙，比比三亚木叶西瓦绿豆木内，大家们认为木特别易，特别麻烦。相比呢，当班当机庙个，欧亚工大呀，美邦关嘛，美干多啦，超市里头木西的，凡是亚米的木叶西瓦的个，米小撇西的看那嘛，也木及乌通个突破标价个话嘞。而里看那个，相比呢，内在也要龙江也文集，布木及昂都。 ပြည်내소야ဖွဲ့ဝင်ဝင်ကြီးတွေပြည်내လွတ်တော်ဥက္ကဋ္ဌရှမ်းပြည်내မူရစီဝါစစ်ကိုပြောင်းလဲစီတော့စေဝါအန်ဒီရဲ့တာစီကာကွယ်ရေးဥက္ကဋ္ဌဦးရဲနိုင်အောင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကကိုယ်စားလှယ်တွေနဲ့ဌာနဆိုင်ရာအကြီးအကဲတွေလူပေါင်း1000တယောက်တဲ့ရောက်ခဲ့တယ်လို့သိရှိရပါတယ်။ကဘာပေါ်မှာမြန်မာနိုင်ငံဟာအာဖဂန်နစ္စတန်နိုင်ငံပြည်ရင်ဗိဆိုင်မှုဒု
ကျွန်တော်တို့ရဲ့ပြည်ထောင်စုကိုတန်ခါမြေလာကနေကံကြလိုက်ပါတယ်။ဒီမနက်ကမှဖြစ်ပေါ်ခဲ့တဲ့ပြိပခါတွေဟာတန်ခါတော်တွေမြောက်ပင့်ပေးလို့ဖြစ်ရတာမဟုတ်တယ်လို့မြို့ချစ်စိတ်ပြင်းထန်လို့နဲ့လူငယ်တွေအပေါ်ကိုလည်းတန်ခါတော်တွေအနေနဲ့ရင်းချမ်းအောင်ထိန်းသိမ်းပေးဖို့လိုအပ်ကြောင်းတေတကူကပ္ပဘုဒ္ဓတက္ကသိုလ်အဓိပတိဆရာတော်ရှင်ညာလေးတရာကမြေလာကမှာမိန့်ကြားခဲ့ပါတယ်
ကဘာမနိုင်ငံမှာတခါမှမရဘူးဒီတစ်ခါပဲရဘူးလေရှေးဥစွာပြောချင်တာကအားလုံးရဲ့အားလုံးဗုဒ္ဓရဲ့တပြည့်တားတန်ကားတွေဒီခံတော်မူကြပါလို့ပြောချင်ပါတယ်ဒီခံခြင်းရဲ့နောက်မှာတစ်ဆက်တည်းမရှိမဖြစ်တာကခွင့်လွှတ်တော်မူကြပါဒီနှစ်ချက်အဲ့ဒါကြောင့်ဒီကနေ့မွတ်စလင်ကလည်းဘာပြောပြောခရီးယန်ကလည်းဘာပြောပြောတိုင်းမဂဇင်းကဘာပြောပြောဒီခံတော်မူကြပါ ဒီမခန္ဓာရင်တပြည့်တော်တို့လုပ်ငန်းစဉ်ကြီးတစ်ခုလုံးကိုအနေရရှိနိုင်တယ်ဒီခံခြင်းနဲ့ခွင့်လွှတ်ခြင်းကိုလိုက်နာကျင့်သုံးကြပါလို့မိန့်ကြားတော့ပါလေဒါပြင်မျိုးဆောင်ဥပဒေလို့ခေါ်တဲ့မြန်မာဗုဒ္ဓဘာသာအမျိုးသမီးများလက်ထက်ထိန်းမြန်းခြင်းဆိုင်ရာအရေးပေါ်ဥပဒေမူကြမ်းကိုဆွေးနွေးကြကြသလိုအဲ့ဒီဥပဒေမူကြမ်းဟာကုလသမဂ္ဂအပြည့်ဆိုင်ရာလူခွင့်ရေးကြေညာစာတမ်းကိုချိုး
ွင့်ရေးကိုဥပမာအမျိုးသမီးများနိုင်ငံခြားသားတို့မဟုတ်ဘာသာမတူသူများကိုလက်မထိုက်ရဟူသောတားဆီးပိတ်ပင်မှုကိုဆွေးနွေးထားခြင်းမဟုတ်ဘဲမြမဒလိထုံတန်းဥပဒေအဖြစ်ရပ်တည်နေရသောမြမဗုဒ္ဓဘာသာအမျိုးသမီးများရဲ့ရာသင့်ရထိုက်သောအမျိုးသမီးအခွင့်အရေးများဆုံးရှုံးနေပါသဖြင့်မြမဗုဒ္ဓဘာသာအမျိုးသမီးများအတွက်အမျိုးသမီးအခွင့်အရေးများမဆုံးရှုံးရအောင်နိုင်ငံတော်သို့ဥပဒေပြုတ်ပေးနိုင်ရင်အတွက်သာတင်သွင်းခြင်းဖြစ်ကြောင်းအတိပေးလျှောက်ထားခြင်းပါလို့မင်ကြားသွားပါတယ်ဒီတန်ကညီလာခံကိုရန်ကုန်မြို့အင်းစိန်မြို့နယ်အောင်ဆန်းတပ်ဦးကျောင်းမှကျင်းပခဲ့တာဖြစ်ပြီးတေရဂူကပ္ပဗုဒ္ဓတက္ကသိုလ်အဓိပတိဆရာတော်ရှင်ညာနိဒ္ဒရအပြင်နိုင်ငံတော်ဩဝါဒစရိယအင်းစိန်ရွာမှပရိယတ်တိစာတင်တိုက်ဆရာတော်ဗဒနာတိလောကဘိဝန္တမန္တလေးမစိုးရင်တိုက်တစ်ဆရာတော်ဥပိရတူတို့လည်းတက်ရောက်ခဲ့ကြောင်း RFA သတင်းမှရေးသားဖော်ပြထားပါတယ်ခင်ဗျာမြမရေဒရာရှိများပါကစ္စတန်တွင်ရေငုံတင်မောစစ်တင်တာတက်ရောက်နေမြမရေဒကရာရှိ20လောက်ဟာပါကစ္စတန်ရေဒနဲ့ရေငုံတင်မောတင်တဲ့အကြောင်းမှာမေလဆမ်းလောက်ကစားလို့ရေငုံတာရေငုံတင်မောမောင်းနေတာအတန်လိုက်နဲ့ရေအောက်မှာရှိတဲ့အရာဝတ္ထုတွေရဲ့ဒီနေရာကိုရှာဖွေစမ်းစစ်ဒါစားတဲ့အခြေခံတင်တဲ့တွေကိုစီးပူးနေရတယ်လို့တန်တမာသတင်းရက်ွက်မှာရေးသားဖော်ပြထားပါတယ်ပါကစ္စတန်ရေတပ်ဟာပြည်သစ်နိုင်ငံထုတ်ရေငုပ်သင်းမောတွေကိုအဓိကအသုံးပြုနေပြီး1960ခုနှစ်တဝိုက်ကထုတ်တဲ့ရေငုပ်သင်းမော2စီးနဲ့ခင်မီရေငုပ်သင်းမော3စီးရှိတယ်လို့အားဖြင့်သတင်းမှာဖော်ပြထားပါတယ်ခင်ဗျာဒုက္ခသည်ပြန်လည်ထူထောင်ရေးနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့ပြောကြားဇွန်လ21ရက်နေ့ကကမ္ဘာရန်ကုန်မြို့မြမငင်းချမ်းရေးစင်တာမှာကျင်းပတဲ့ကမ္ဘာဒုက္ခသည်အခမ်းအနား World Refugee Day မှာပြည်အောင်စုဝင်ကြီးဦးအောင်မင်းကထုတ်ဖော်ပြောကြားလိုက်ပါတယ်။မြန်မာနိုင်ငံမှာလက်နက်ကင်အင်အား2သိန်းလောက်ရှိတယ်။ IDP 434,600ရှိတယ်။ Refugee 3သိန်းခွဲရှိပါတယ်။နောက်သူတို့နဲ့ဆက်နွယ်နေတဲ့ထိုင်းနိုင်ငံမှာသွားပြီးအလုပ်လုပ်နေတဲ့သူ2သန်းခန့်ရှိပါတယ်။အကယ်၍သူတို့ပြန်လာရင်နိုင်ငံတော်အစိုးရကနိုင်ငံတကာအဖွဲ့အစည်းတွေနဲ့ပေါင်းပြီးတော့မှဆက်လက်ဆောင်ရွက်တော့မှာဖြစ်တယ်လို့ထုတ်ဖော်ပြောကြားလိုက်ပါတယ်။အရင်အစိုးရလက်ထက်ကမြန်မာနိုင်ငံသားဒုက္ခသည်ဆိုတာအတိအမှန်မပြုခဲ့ပေမဲ့အခုအစိုးရဒီလက်ထက်မှာလက်ခံလာပြီးဖြစ်တဲ့အတွက်ကူညီလှုပ်ဆောင်ပေးမှာဖြစ်ကြောင်းပြည်တွင်းပြည်ပဒုက္ခသည်စခန်းတွေကိုရောက်ခဲ့မျက်မြင်ကိုယ်တွေ့ကြုံခဲ့ရတာမို့အဲ့ဒုက္ခသည်တွေပြန်လာရင်နေထိုင်စားသောက်ရေးအလုပ်ကင်ခွင့်ရေးတွေရရှိဖို့ဆောင်ရွက်မယ်လို့လည်းဦးအောင်မင်းကထုတ်ဖော်ပြောကြားလိုက်ပါတယ်။အဲ့ဒီအခမ်းအနားမှာကုလသမဂ္ဂအထွေထွေတွင်မှုချုပ်မစ္စတာဘာကီမွန်းပြပို့တဲ့သုံးလားကိုကုလသမဂ္ဂလူချင်းချင်းစာနာညွှန်နိုင်မှုဆိုင်ရာမစ္စတာအာဆော့နီဂန်ကထုတ်ဖော်ပြောကြားလိုက်ပါတယ်။ဩစတြေးလျနိုင်ငံစီဒီမြို့မှာလည်းကမ္ဘာဒုက္ခသည်များဆိုင်ရာအနည်းအခမ်းအနားကိုပြင်တိုင်းရင်းသားအမျိုးသားများကဦးစီးဆောင်ရွက်ခဲ့ပြီးလူ150ကျော်တက်ရောက်ခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုနဲ့ကနေဒါနိုင်ငံမှာကျင်းပမဲ့88မျိုးဆက်ကျောင်းသားများညီလာခံကို88မျိုးဆက်ငင်းညာရင်းနဲ့ပွင့်လင်းလူအဖွဲ့စည်းကခေါင်းဆောင်3ဦးတက်ရောက်ဆွေးနွေးမယ်လို့သိရပါတယ်။ရှစ်လေးလုံးငွေတုအကျိုးအဖြစ်နိုင်ငံတကာရောက်88မျိုးဆက်ကျောင်းသားတွေပူးပေါင်းစီစဉ်တဲ့88မျိုးဆက်ကျောင်းသားများညီလာခံကိုကနေဒါနိုင်ငံတော်ရန်တိုမြို့မှာဇွန်လ28ရက်ကနေ30ရက်နေ့အထိကျင်းပမှာဖြစ်ပြီး88မျိုးဆက်ငင်းညာရင်းနဲ့ပွင့်လင်းလူအဖွဲ့စည်းကကိုပြုံးချူကိုအံ့ပွဲကျော်နဲ့ကိုမင်းစရာတို့တက်ရောက်มาဖြစ်ပါတယ်။အဲ့ဒီညီလာခံမှာပြည်ရင်းပြပ88မျိုးဆက်အားလုံးမြမပြည်ဖွံ့ဖြိုးတိုးတက်ရေးအတွက်ပူးပေါင်းလှုပ်ဆောင်ရေးတွေကိုအဓိကထားဆွေးနွေးကြမယ်လို့လည်းသိရပါတယ်။အဲ့ဒီ88မျိုးဆက်ခေါင်းဆောင်3ဦးဟာလာမယ့်
ကျူလိုင်လ9ရက်ကနေ9ရက်နေ့အထိအမေရိကန်ပြည်ထောင်စုအင်ဒီယားနာပြည်နယ်ဖိုဝင်းမှာကျင်းပမယ့်နိုင်ငံတကာရှိသရှိမျိုးသားညီလာခံကိုတက်ရောက်ကြမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီတဲ့နဲ့ဆက်လက်ပြီးဗြိတိန်နိုင်ငံကိုရောက်ရှိခဲ့တဲ့ကိုမင်းကိုနိုင်ဦးဆောင်တဲ့ရှိသရှိမျိုးဆက်အဖွဲ့ဟာပြီးခဲ့တဲ့သတင်းပတ်ကအောက်ဆိုတက္ကသိုလ်တောက်ခံကောလိပ်တွေရဲ့စာကြည့်တိုက်တွေစာတ
ကျောင်းအာဏာပိုင်တွေကပြသခဲ့ပါတယ်ဆက်လက်ပြီးမြန်မာနိုင်ငံကပညာရေးနဲ့ပတ်သက်လို့တက္ကသိုလ်အာဏာပိုင်တွေနဲ့လည်းဆွေးနွေးခဲ့ကြောင်းကိုမြအေးကပြောပါတယ်ရှိသရှိမျိုးဆက်ကျောင်းသားများအဖွဲ့ဟာအဲ့ဒီနေ့ကပြည်တွင်းအစိုးရအဖွဲ့တာဝန်ရှိသူတွေနဲ့အမှတ်တဆယ်တောင်းရင်းလမ်းမှာတွေ့ဆုံခဲ့တယ်လို့သိရှိရပါတယ်ခင်ဗျာဒီလိုရင်သတင်းများကိုကြေညာလို့ပြောပါပြီခင်ဗျာ ดอนเอฟเอ็มเรดิโอမြန်မာပိုင်းစီမှာဆက်လက်အတင်းပြနေပါတယ်တော်တော်ရှင်ပါခင်ဗျာအခု29ခုနှစ်ရောက်မြောက်ဩစတြေးလျနိုင်ငံရဲ့ဝန်ကြီးချုပ်ဖြစ်ပြန်လဲရွေးခံရတဲ့မစ္စတာကေဗင်ရတ်ကနိုင်ငံရေးလုပ်ငန်းဆောင်ရွက်ရာမှာအလွန်ခက်ခဲချက်တဲမှုတွေအမျိုးမျိုးရှိနေပြီးတော့ရခိုင်ငားနယ်မတူပဲအခုခါမှာဝန်ကြီးအဖွဲ့ဝင်တွေတိုင်းသူပြည်သားတွေရဲ့သဘောဆန္ဒတွေရယူပြီးမှဆောင်ရွ
위치에 강해 아래 농계에 뜨는 라니가 땅을 비다리 내신 띠면 짠이 아래 루도 뚱아 이 토포 반짝에 말해 다정 저널로 아롱하 배야 띠사고 배피피 미다세나 인간 사용된 자바세로 수정 명령 Alice, she, Denza Mone, Tatido, a poet, this old are, let's also let the chingle in Sabia the Latin. Yeah.
가지 소다 부지가 내 타이도 되다 ချင်းအစာပြီးစစ်နီကမြန်မာလူမျိုးစုတရင်များကိုဖတ်ကြားအစီရင်ခံပါတော့တော်ရရှင်များခင်ဗျာကမ်စီဖိုးတော်ကြီးကျောင်းဤဝါဇိုတင်ငန်းကလူဝဲဖိတ်ကြားခြင်း1321ဝါဇိုလာဇန်14ရက်27ရက်ဇွန်ဇူလိုင်လ2015ခုနှစ်တနင်္ဂနွေနေ့တွင်စုပေါင်းဝါဇိုတင်ငန်းကလူဝဲကျင်းပမည်ဖြစ်ပါသည်တို့ဖြစ်ပါ၍ အောက်ပါဖော်ပြစီစဉ်တိုင်းကြောက်ရောက်ပါရန်ဖိတ်ကြားအပ်ပါသည်ပြုလုပ်မိနေ့26ရက်ဇူလိုင်လ2019ခုနှစ်တနင်္ဂနွေနေ့နေရာ26ဘေးကလစ်အဗန်ယူကမ်စီအချိန်နာနဲ့စေနာရီခွဲမှနေ့လယ်2နာရီခွဲအထိတရားနာချိန်တနာရီ30မှနေ့လယ်2နာရီ30အထိဖြစ်ပါတယ် ဆက်သွယ်ရမှာကမ်စီကျိုးဆောင်ဖီလစ်မိုက်02 9572 8642 9572 8642မိုဘိုင်းနံပါတ်မှာ042173561 ရှီမန်ဒလီမြန်မာစားပွဲကုံကြောက်ကုံဆိုးရောင်းဝယ်ရေးဆိုင်များကိုစထရက်ဖီနဲ့ဘလက်တောင်းမှာနှစ်နေရာခွဲပြီးဖွင့်လှစ်ထားပါတယ်။စထရက်ဖီလိပ်စာကတော့ 18 Panes Street စထရက်ဖီဖြစ်ပါတယ်။ဘလက်တောင်းလိပ်စာကတော့နံပါတ်20 Sparkle Avenue ဘလက်တောင်းဖြစ်ပါတယ်။နေ့စဉ်မနက်9:00မှညနေ9:00အထိဖွင့်လှစ်ထားပါတယ်။အသေးစိတ်တိလိုပါကဆက်သွယ်လိုပါကမအေးနူတို့မို့ကိုမျိုးစံ ဖုန်းနံပါတ်04705654ကိုမျိုးစံ04750159654တို့ဆက်သွင်းနိုင်ပါတယ်ခင်ဗျာတော်ရရှိပါခင်ဗျာ2019အောက်တိုဘာလ10ရက်နေ့မှာကြာရောက်မဲ့25နှစ်မြောက်ရှီလီလုံရေးတော်ဝင်ရတုတပင်အခမ်းအနားကျင်းပမယ်လို့သိရှိရပါတယ်ခင်ဗျာကျင်းပမယ်နေရာကတော့ Grandview Town Hall ဖြစ်ပါတယ်ကျင်းပမယ်နေရာကတော့ကိုရဲနေအောက်ဂလကိုရဲနေဖြစ်ပါတယ်တောက်ကြနေပါ ကျင်းပမယ်အချိန်ကတော့ညနေ6:00နာရီညနေ9:00အထိဖြစ်ပါတယ်ခင်ဗျာဆက်သွယ်ရမယ့်သူကတော့ကိုတန်းထွတ်ဆွေမိုဘိုင်းနံပါတ် 042-141-141 042-141-141 ဖြစ်ပါတယ်ခင်ဗျာတောတာရှင်များခင်ဗျာအတော့ကဗုဒ္ဓဘာသာမြန်မာဖိုးတော်ကြီးကျောင်းဤပစ္စမအချိန်
와서 대만 깔리고에 배짜진 탕동야 군사장 아구 와서 라장 스동예 나세예 줄라인라 나타스동구 대령군의내둔 비스마아진 와서 대만 깔리고에 ကိုကျင်းပပြုလုပ်ပြီဖြစ်ပါသည်တို့ဖြစ်ပါ၍အောက်ဖော်ပြပါစီစဉ်တိုင်းကြောက်ရောက်ပါရန်ဖိတ်ကြားအပ်ပါသည်နေ့ရက်20ရက်ဇူလိုင်လ2014ခုနှစ်ညဝရချစ်ပါဟောအော်စလီပါအချိန်နာနဲ့ဆက်တနာရီမှာမွန်းလယ်နာရီဝဲအထိဆက်သွယ်မေးပြရန်နဲ့ကုသိုလ်ပါဝင်လူလားလိုပါလင်အတော့ကဖုန်းတော်ကြီးကြောင်း 8809 8809 8809 ドーマチョ04304649946 04304649946ドーダーミントン04196341 04196431 04196431 ကိုယ်နိုင်ဦး04022148 04022148 တင်ကြည်ကြည်မို04341475908 04341475908တို့ဖြစ်ကြပါရခင်ဗျာတော်တတ်ရှင်များခင်ဗျာဝေလာဝုနံပါတ်10ဟီလဝါစတရီရှိ ပါရမီဓမ္မဤတမှာအခုလာမယ့်ဇူလိုင်လ9ရက်10ရက်ကိုယ့်ရဲ့စဲနေညမြမြမှာတရားဓမ္မများကိုဆရာတော်ဥသိစ္စဥသူစိတ်တဗီရဝန်တကတရားတည်နာဟောကြားမှာဖြစ်တဲ့အတွက်ကြွရောက်တရားယူတရားနာယူကြပါရန်ဖိတ်ကြားပါတယ်ဇူလိုင်လ6ရက်နေ့ညမှာတော့ညနေ6နာရီခွဲမှာတရားဓမ္မများဟောကြားမယ်ဖြစ်ကြောင်းကြေညာအပ်ပါတယ်ခင်ဗျာတော်ရှင်ပါခင်ဗျာ ဥကျော်သူရဲ့နာရေးကူညီမှုအသင်းအတွက်ဘဝလူတန်းလိုပါကဒါရိုက်ဒီပိုဇစ်ကိုပမာနေပေးသွင်းနိုင်ပြီလို့သိရပါတယ်အကောင့်နေကတော့စိန်ဝင်းအကောင့်နံပါတ် 94192 444 84 BSB 082330 National Australian Bank မှာပေးသွင်းနိုင်ပါတယ် description နေနဲ့double f double s နဲ့လူတန်းသူနာမည်တွေရေးခြင်းအဖြစ်အလှူရှင်စီးရင်ပြုစုဖို့အဆင်ပြေပါလိမ့်မယ်တော်ရရှိပါခင်ဗျာအခုဆက်လက်ပြီးတော့အခုလာမယ့်ဇူလိုင်လ19ရက်နေ့ဟာမြန်မာအာဇာနည်ဗိုလ်ချုပ်အောင်ဆန်းရဲ့အာဇာနည်များချက်ဆုံးခဲ့တဲ့66နှစ်မြောက်နေ့ပဲဖြစ်ပါတယ်ဒါကြောင့်သူတို့ရဲ့လုံဆောင်ချက်တွေနဲ့မြန်မာလူလတ်ရေးအတွက်အသက်ပေးခဲ့ကြတဲ့သူများကိုဂုဏ်ပြုတဲ့အနေနဲ့ဗို
ミャンマー内岸であるエガレ、ミャンマー内岸ルライエヤシムワテ、長番でカーラタタンコーヤレーゼクニドエマ、ルゲアミャズハミミエナメシマ、タキンデタコデアチェン、ジャパン内岸ガレ、ミャンマー内岸アパーウィン、アシーダンディータ内岸ドエゴ、ソーモボ、長番でアチェンカーラピッテ、ジャパン内岸が、アシーダンワイン、シーボアイエローガン、ソンザンヒエアポエ、 南方企業調査会後プエスイピボムジスズキゴタウンピサンネであちんピッパーでボジョアンサンネボムジスズキとシュフェセトエムヤビナウディアプエエアミゴレナウマタンアシャシジャンデヤアプエ南機関路
남의 병피도 재판식 5초 레아우마 다시 개바데 에리 아포에 롱한진 레구 안에 타쿠가도 미얀마피가 타키미안에 룽에두에 재판피가 재판피 라야우피 5초에네 시에 비냐두에 띵유보 바윙게바데 다장 미얀마피르 미얀마피르게 돈세하 재판 나잉안고 야우시피 5초에네 시에 비냐고 띵유자바데 시에 비냐고도 아티카 타요피 하이난춤마 슈회 띵차바데 시 비냐 띵차네돈 타킨샤만코 보세야 약 예보 톤제웬가 무라 나메 나메진네 세트에 상유네인 앵그레 아소야가 TCP 아세테 아론고 손잔펜무 아한 아따드에 론나인데로 자다에 미얀마루두가 아테인나메 더방 가미 사다 스웨란 용치네야 비도 보다야사 세차멘 민남보 보레이메 미얀마 나잉안고 민남가 변래 게딘 베레이메 아지지 인고 힌다신 레이메 힌다고 모소레네 코인레이메 모소고 디오야이레이메 디오고 모조필레이메 소데 다바오나니 미나미 기칸 아부에 가운산 보무지 스즈키고 보모조로 아메베비도 예보톤제에 아미고 무인나메드에가네 타짜나메드에베게다 아우파 아타인베다가도 디 타킨 안산 보티자 니 타킨 사피 보레야 돈 타킨 슈만 보네웬 리 타킨 안산 보세차 나 고라마 보제야 차우 고통신 보야나이 콘 타킨 사미아이 보야나이 보야앙 시 고슈에 보코 보초조 고 타킨 산라이 보앙 다세 고상 보텐린 세티 타킨 통슈에 보린용 세니 타킨 안펜 보예투 세톤 타킨 바장 보라양 세톤 타킨 띵에 보포면 생아 타킨 통켄 보민수에 세척 타킨 수 보미양 세콘 타킨 삼면 보타우텐 세시 고라 보미양 세고 타킨 소루인 보민강 나세 타킨 조센 보모뇨 나세띠 타킨 켄마우 보타야 나세니 타킨 티 보소나이 나세톤 타킨 툰루인 보발라 나세리 타킨 탄뇨 보진요 나생아 타킨 탄틴 보미아딘 나세차우 타킨 탄틴 보모사드윈 쿠에룽게 나세콘 타킨 티마우 보냐나 나세시 타킨웨 보소나이 나세쿠 타킨 에마우 보모 돈세 타킨 툰오 재판드윈 셀레 오초의 비냐 딘자네게 두도베 피파데 아테 포비아게데 예보 돈제이하 하이난춘네 보모사춘마 세피냐 코라틴보 시베메 재판가 타탄 코야 레세트쿠 디젠바 시에네마 잉갈레네 아메리칸고 시체냐라이테 아트웨 시피냐 틴차다드웨고 야사인라이피도 아미안손 예장 레장네 방카묘고 보상페라이파데 타탄코야 레세티쿠 디젠바라 나세차우예네마 방카묘 사톤 로드 우룬페 찬데마 루라예 아트웨 아테루보 트위다우티사 소비데나 미얀마 비데고 재판드웨네아투
베이따웨미아와디바분시짱레이짱네타타운코야레이젠니쿠잔누아리라따예네마지테이야우시야우시게비나우마미얀마나이간루라이에야시안산예난게다마호빠라신다장예보톤제이도예산나무나고유비지마도가레미얀마나이간마千万でディモクラシーヤシエアトエアーチョーマンテサンエジャーバーロタイトゥンジンアザニーミャーゴーコンピューライパヤゼシンတော်ရရှင်ခင်ဗျာဒေါန်ဆန်းစုကြည်ရဲ့65ကြိမ်မြောက်လွတ်လပ်ရေးနေ့မှာပြောကြားခဲ့တဲ့မင်းကွန်းကောင်းလွတ်ချက်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီမင်းကွန်းအပေါ်သုံးသပ်ပြီးတော့ကျွန်တော်တို့အားလုံးမြန်မာနိုင်ငံထာဝရငြိမ်းချမ်းတရားဖွံ့ဖြိုးရေးနဲ့လူခွင့်ရေးစစ်မှန်တဲ့ဒီမိုကရေစီရရှိရေးမှာပါဝင်ဆောင်ရွက်ကြမယ်လို့ယုံကြည်မျှော်လင့်ရပါကြပါခင်ဗျာ
Adika api demokrasi sini ko tudang ni ne tu mya. Asoya ko aku re sei mho phe ne ko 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 aku re sei. Pi dui ye si ka shi mu ko aku re sei de ko mwe yu ma ma phit par. Pi lo อีสุรีอ่ะอสุรอ่ะอามตวะอามตวะบุโลပြောလို့အမြဲပဲအစိုးရကိုဂလန်ကဆန်လုပ်ရပဲလို့ကျွန်တော်ပြောလို့တော့မဟုတ်ပါဘူးတချို့ကနိုင်ငံရေးဆိုတာဟာအတိုက်ခံနိုင်ငံရေးလို့ပဲနားလည်တဲ့သူတွေရှိပါတယ်နိုင်ငံရေးဆိုတာအမျိုးမျိုးရှိပါတယ်တမျိုးလည်းမဟုတ်ပါဘူးအတိုက်ခံနိုင်ငံရေးဆိုတာလည်းရှိတယ်တောင်းလိုက်တောင်းနိုင်ရေးဆိုင်တဲ့နိုင်ငံရေးမျိုးလည်းရှိတယ်တိဆောင်ရေးဆိုင်တဲ့နိုင်ငံရေး
ဒီမှာတော့ဟာအင်တာမတ်ကျင်းတဲ့အမြင်လို့ကျမတို့ပြောပါတယ်ပြောပါတယ်ဒီလိုကျင်းတဲ့အမြင်နဲ့သွားလို့တော့တကယ်စစ်မှန်တဲ့ဒီမိုကရေစီပြည်တော်စုတကယ်လွတ်လပ်ပြီးတော့ဒီမိုကရေစီနှိမ့်ကြတဲ့ပြည်တော်စုတစ်ခုကိုကျမတို့ထူထောင်နိုင်မှာမဟုတ်ပါဘူးဒီနိုင်ငံနဲ့ပတ်သက်လို့ပြောလို့ရှိလို့ရှင်ကျမအမြဲပဲဒီနိုင်ငံဟာပြည်တော်စုဖြစ်တယ်ဆိုတာကိုသတိပေးရပါတယ် ကျမတို့နိုင်ငံဟာပြည်တော်စုဖြစ်ပါတယ်ပြည်တော်စုလို့ပြောရခြင်းအကြောင်းမှာတိုင်းရင်းသားလူမျိုးပေါင်းစုံနဲ့ဖွဲ့စည်းထားတဲ့နိုင်ငံဖြစ်တယ်လို့ကျမဆိုလိုတာပါတိုင်းရင်းသားလူမျိုးပေါင်းစုံနဲ့ဖွဲ့စည်းထားတဲ့နိုင်ငံဖြစ်တယ်ဆိုတာကိုကျမတို့တနေ့တရက်တစ်ဆက်ကမှမေ့လို့မဖြစ်ပါဘူးဒီဟာကိုမမေ့မှသာနဲ့ကျမတို့လူချင်းနဲ့ပြည်တော်စုမျိုးကျမတို့လူချင်းနဲ့နိုင်ငံမျိုးတစ်ခုက
ဖြစ်ပါတယ်ကိုကိုနဲ့မတူတဲ့အတွေးခေါ်တွေကိုမလေးစားနိုင်ကိုနဲ့မတူတဲ့အတွေးခေါ်တွေကိုနားလည်မှုမပေးနိုင်လို့ရှိရင်တော့ဒီမားတို့ကစစ်မှန်တဲ့ဒီမိုကရေစီတည်ထောင်စုကိုထူထောင်နိုင်မှာမဟုတ်ပါဘူးအဲ့တော့ဒီမားတို့လွတ်လပ်ရေးရခဲ့ပြီ65နှစ်ကြာပြီ65နှစ်ဆိုတော့လူလပိုင်းကလုံသွားပါပြီလူကြီးပိုင်းရောက်သွားပြီတတိယအရွယ်ရောက်သွားပြီကျမတို့နိုင်ငံဟာတတိယအရွယ်ရောက်သွားပြီမြေပထမအရွယ်ရဲ့ပထမအရွယ်အတွင်းမှာဆွမ်းဆောင်နိုင်တဲ့ဇင်းနဲ့ကိစ္စတွေကိုဆွမ်းဆောင်နိုင်ခဲ့ရလားဆိုတော့ကျမတို့ပြန်ပြီးမြင်မှာဖြစ်ပါတယ်အခြေခံအဖြစ်ကျမကတော့ပထမအရွယ်လို့နိုင်ငံတကာကဟိုတတ်မှတ်တယ်ဆိုလို့ရှိရင်ပထမအရွယ်ရဲ့တာဝန်နဲ့ပထမအရွယ်မှာဖြစ်တဲ့ဖြစ်တတ်တဲ့ဖြစ်ထိုက်တဲ့ကိစ္စတွေကိုဖြစ်တယ်ဆိုတဲ့နိုင်ငံတစ်ခုကိုတတ်မှတ်မယ်ဆိုလို့ရှိရင်တော့ပြည်သူလူထုဟာစီးရဲတွင်းကတော့လွတ်ရမယ်ပြည်သူ့အစီအရေးမှာဆက်ပြီးတော့နေနေတယ်ဆိုလို့ရှိရင်ပထမအရွယ်ရဲ့တောင်းဝင်တောင်းမှမကြည့်ဘူးလို့ဒီပါဒီလိုပဲမြင်ရပါတယ်အခုကျမတို့ဒီလွတ်လပ်ရေးရကစားတုန်းကတော့ပထမအရွယ်ရဲ့တောင်းဝင်တွေကိုအတိုင်းတာသူတွေကြည့်ပြခဲ့တယ်ကျမတို့ပြည်သူလူထုရဲ့ကျန်းမာရေးပညာရေးအခြေအနေဟာအခုနဲ့ဆိုင်အများကြီးကောင်းခဲ့တယ်ဒါပေမဲ့အခုဟာကျမတို့ကနောက်ပြန်သွားခဲ့လို့အခုအခြေအနေမှာဆိုလို့ရှိရင်ပြည်သူတွေရဲ့ကျမ်းမာရေးပညာရေးအခြေခံအခြေအနေတွေဟိုအရမကောင်းပါဘူးအဲ့တော့ဒီအခြေခံအခြေအနေတွေကိုပြုမြင်ခြင်းအဖြစ်ကျွန်တော်တို့ပြန်ပြီးတော့စောင့်တယ်။တခုရှိတာကတော့ဒီလောကကြီးမှာကောင်းကောင်းနေတာကိုအချင်းအမဲထားဆိုပြန်ပြီးတော့စောင့်နိုင်တဲ့အခွင့်အရေးရှိပါလား။နောက်ကျသွားပြီပြန်ပြီးတော့မလုပ်နိုင်တော့ဘူးဆိုတဲ့အချိန်ကဘယ်တော့မှမရှိပါဘူး။ဒါရှိမြတ်မြ
ဩစတြေးလျနိုင်ငံရဲ့လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအပြောင်းလဲအဖြစ်အပျက်တွေကိုတင်ပြချင်ပါတယ်။လွန်ခဲ့တဲ့အပတ်နဲ့လအတွင်းတွေကဝန်ကြီးချုပ်ဂျူလီယာဂီလက်ရဲ့လက်အောက်ဩစတြေးလျနိုင်ငံမှာအထွေထွေရွေးကောက်ပွဲစက်တင်ဘာလ14ရက်2023ခုမှာကျင်းပမယ်လို့ကြေညာပြီးတဲ့နောက်ဒုက္ခသည်များလေသင်္ဘောနဲ့ရောက်ရှိတဲ့ကိစ္စအဖြစ်အခုချိန်မှာတတောင်းကျော်ရှိသွားပါပြီ။အစိုးရ Immigration ဝန်ကြီးလူဝင်မှုကြီးကြပ်ရေးဥပဒေနဲ့ပြည်ညာနယ်ဆောင်ရွက်မှုတွေကိုပြည်သူလူထုကယုံကြည်မှုကင်းမဲ့တာဖြစ်နေပါတယ်။နောက်ပြီးတော့ Carbon Tax, Mine Tax တွေကြောင့်လုပ်ငန်းရှင်တွေပြည်သူလူထုတွေရဲ့သဘောထားဟာဂျူလီယာဂီလက်ပေါ်မကြေမနပ်ဖြစ်နေပြီးအတိုက်ခံတော်နီအယ်ဘော့ကိုနဲ့မဲရှင်ရမယ်အချိန်မှာဂျူလီယာဂီလက်ဟာအများကြီးအခြေအနေဆိုးနေပါတယ်။လေဘာအဖွဲ့နေရလဲနေရာတကာမှာအမှတ်ရဖို့နေသွားပြီးတော့ရင်30ရာခိုင်နှုန်းလောက်ပဲရဖို့ရှိနေပါတယ်။ဒါကြောင့်ပါတီတွင်သဘောထားရယူပြီးတော့ကေဗင်နော့ကိုပါတီတွင်ခေါင်းဆောင်နေရာဝင်ရောက်ရှင်ပြိုင်မှုတိုက်တွန်းခဲ့ပါတယ်။ဒီကိစ္စလက်မခံကင်မှာအော်စတြေးလျနိုင်ငံမှာရှိတဲ့အိုးမဲ့အိမ်မဲ့အချင်းမဲ့သူတွေရဲ့ဘဝကိုကိုယ်တိုင်နားလည်သဘောပေါက်ဖို့သူတို့ရဲ့နေထိုင်ရာခုနားစရာရရှိရေးအတွက်အလူငွေရရှိအောင်လမ်းဘေးမှာစီးပွားရေးလုပ်ငန်းရှင်တွေဌာနဆိုင်ရာအကြီးအကဲတွေညွှန်ချက်တွေနဲ့အတူသွားရောက်ပြီးတော့ဧည့်ခဲ့ပါတယ်။အဲ့ဒါကြောင့်ဒေါ်လာ73တန်းကျော်ရရှိခဲ့ပြီးအိုးမဲ့အိမ်မဲ့အချင်းမဲ့တွေအတွက်သုံးဆွဲဖို့ရန်ပုံငွေအတော်ရရှိတော့ပါတယ်။ဇွန်လ26ရက်နေ့ကဗုဒ္ဓဦးနေညပါတီတွင်းရှိအထက်အောက်လွတ်တော်အမှတ်102ဦးရဲ့သဘောထားကိုမဲပြေရှင်းပြန်ခဲ့ပါတယ်။အဲ့ဒီပါတီတွင်းမဲဝင်ရောက်ရှင်းပြန်ရမှာကေဗင်ရက်က58မဲ၊ဂျူလီယာဂီလက်က45မဲရရှိပြီးဂျူလီယာဂီလက်ဟာဥက္ကဋ္ဌနေရာကဆင်းပြီးတော့ဝင်ရုံနေရာလဲဆင်းပေးခဲ့ပါတယ်အဲ့ဒီအတွင်းမှာပဲဩစတြေးလျပါလီမန်အမှတ်၄ဦးကလည်းယခုလာမဲ့စက်တင်ဘာလ14ရက်နေ့မှာရွေးကောက်ပွဲမဝင်တော့ဘူးလို့ကြေညာခဲ့ပါတယ်ကေဗင်ရက်ရဲ့အဆိုအရဟာတိုင်းသူပြည်သားတွေရဲ့အကျိုးကိုပုံမှန်ဆောင်ရွက်နိုင်ရေးအမျိုးသမီးတွေရဲ့ကိစ္စရေးရာကိုပုံမှန်ဆောင်ရွက်နိုင်ရေးအတွက်အခုခါမှာအမျိုးသမီး15ဦးကိုဝင်ကြီးများအဖြစ်ခန့်အပ်ထားရှိခဲ့ပါတယ်ဒါပေမဲ့ပြည်သူအကျိုးကိုဆောင်ပြီးတဲ့နောက်ကိုပိုင်ဘုရားရောက်ရှိသွားတဲ့ကြေညာချက်ကိုလည်းအာနာဟာလူလူအတွက်ဆောင်ရွက်ဖို့ဖြစ်တဲ့အချက်ကိုလည်းပြသခဲ့ပါဗါးအစိုးရနဲ့လွှတ်တော်ပါလီမန်ကိစ္စတွေနေ့စဉ်ရေဒီယိုတယ်လီဗီရှင်းမှာပွင့်လင်းမြင်သာမှုရှိအောင်ကြေညာနေလို့ပြည်သူလူထုကလည်းအချိန်မရွေးတက်ရောက်နားဆင်နိုင်တာကိုဩစတြေးလျနိုင်ငံရဲ့ဒီမိုကရေစီနဲ့အကြောင်းတင်ဆက်လိုက်ရပါတယ်ခင်ဗျာကိုဆက်လက်ပြီးအဆူရောလင်းလင်းဒီဆိုတာတဲ့ကျွန်တော်မြန်မာဆိုတဲ့သချင်းနဲ့ထုတ်လွှင့်တင်ဆက်ပါစေလူဆိုရင်မိဘမေတ္တာဘုရားမဟောတော်သိတရားမယ်လူဆိုရင်တမယသစ္စာဘုရားမဟောလဲထိတ်သိရမယ်လူစကားပြောတာပါ
ရှိပါခင်ဗျာကျွန်တော်တို့ထုတ်လွှင့်ခဲ့တဲ့အစီအစဉ်တွေကိုမကြာမီအချိန်အတွင်းမှာ YouTube Bamis Radio အစီအစဉ်မှာဝင်ရောက်နားဆင်နိုင်ပါတယ်ဒါမှမဟုတ်လဲကျွန်တော်တို့ bcbg.sydney.blogspot.com မှာလည်းအချိန်မီဝင်ရောက်နားဆင်နိုင်ပါတယ်ခင်ဗျာနောက်တစ်ပတ်တောင်ဝင်တင်ဆက်မဲ့သူကတော့ကျွန်တော်ညီညီဆိုးပဲဖြစ်ပါတယ် FM Radio 98.5 MHz မှာလာမယ့်တင်ခွင့်နေ့နေ့လည်းတနာရီမှာလာရောက်နားဆင်နိုင်ကြောင်းဖိတ်ခေါ်ရင်းနဲ့မြန်မာပိုင်းအစီအစဉ်များကိုရနာပြပါစေခင်ဗျာတို့ရရှင်ပေါင်းကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေ98.5, 2000 FM, broadcasting in over 40 different languages. Stand by for the next program, broadcasting in Arabic. Do, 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 do.